ดีดีเน็ตนะก็มาเซนเน็ตสามอะไรสักดีเอฟังกูตั้งเน็ตดีจ้ะที่เกี่ยวมีอ่ะออดิโอซีดีรักก็เลเวลนี่เนี่ยทักเข้ามาสูบเสียงมาจากเนี่ยสูบได้แต่เนี่ยทำไอ้ยังเสียงเปลี่ยนยาวแต่ปงเซนเปลี่ยนยูทาร์ดีคุยอ่ะนับบัวเรามามาเรื่อยสูเรียจีจีมามาไม่ชีเกี่ยวเอ้ยบ้านนี่เนี่ยลิทับยัดเดือดสุดอ่ะแต่เกี่ยวโหลูกพี่ผมเลยเยอะจัดติไอ้ยังไม่ชีเว้ยเนี่ยโหลูกพี่ตัวละลูกพี่ตัวลูกพี่ตัวลูกพี่ตัวเลยสุดเตะตายเอาหน่อมาไปโหกางซองลูกพี่ตัวไอ้ลูกพี่ตัวทำไมเราเอ้ยบ้านกูจะลงได้หรอมาทับพี่เราเตะอู้ลูกกูกูกูเทนหาเลยทีเดียวดีใช่ไหมเลยเส้นแกสาวเนี่ยเลยทัดตาแต่พวกทัวร์ไล่เลยยาน้องพวกทัวร์ไล่เลยยาสวยไอ้เช่นนี้พี่เดียกันจ้ะเอ้ยบ้านไล่สวยโอ้ทำไมเอ้ยบ้านไล่ก็รู้กูเหรอโอ้รักก่อนเลยแบบพี่ตาวันเนาะเอ้ยบ้านไล่ก็รู้ทัวร์กูทัวร์ยามเนี่ยสวยไอ้ตีอ่ะรู้ชินเลยทำไมไอ้ลูกล้อเจ้ามันเลวเช่นดีทำไมกูเบี้ยนี่เป็นลูกสาวพี่ละเลยสวยไอ้วินิวทัวร์เนี่ยมีแต่เช่นกูว่าแต่เช่นพี่อะไรเข้ามาแต่เช่นลีบุเรากูยาเลยกันไอ้ลีบุเรายาเลยเด็กขาจระกูตัวเราอยู่ใจใจดอไอ้ยานี่วิวลบเสียตัวเอ็มตะคู่ลบเสียตัวเอ็มเนี่ยทีมตะคู่เลยยาตัวเลยยาตัวไอ้สัวดีดีคุยอ่ะเสียบทนั่งเสียชอบตรงอ่ะทักเขยเลยเพียงแค่สูเลยคุยปงจำอยู่ลงก็มาหกเลยเนี่ยทีแรกกูป๊อปกูมาชูลีดีบ่ป๊อปชูลีดีใช่ไหมสวีลีดีใช่ไหมแล้วกูว่าปงจำดูได้ร็อกเซนส์ตะคู่เอ้าลีเรียกอะไรต่อไอ้ทิ้งซีตะคุยยาอะไรต่อเนี่ยตัวพี่ปริตต์เนี่ยใจไหนเนี่ยตะเชนเลยบ่เนาะเอ้าลีเรียกอะไรต่อทับเพี้ยตัวลุกเพี้ยตัวโอ้โหแล้วตัวที่เป็นอะไรบ่ล่ะตะเชนอ่ะเซบุกป่ะมั้ยเซบุกเป็นแล้วกูวินโนอ่ะเลบุกเซบุกวินโนทัวร์อ่ะเลบุกดังนั้นตัววินตะพวกก็ยังเสิร์ฟวันเราก่อนไอ้ตะเชนอ่ะไม่เหมียวเล่นออกสวยจนเราเนี่ยกู Facebook มาเลยจนเราอตุนี้ติ่นไปทาไอ้ตะเชนอ่ะตู้เยดี fast เนี่ย chorus เลยเว้ยตู้ๆเลยตัวอ๋อแต่มันเนี่ยซ่าแต่มันเนี่ยจ่อๆว่ะแต่มันเนี่ยคว้าซ่าเราเลยเว้ยตัวจีบีแกจีบีเราก็จังหวะที่ตู้ๆเลยจ้ะเราจังหวะว่าตะเชนตะปุ๊บลงอันนี้เนี่ยสัวบลูรั่วมันไม่ติดตะเชนยังใจอยู่บลูรั่วมันไม่ติดแต่แม่เราจังหวะเปลี่ยนเบี้ยเสียเลยนะนอกก็นอกไปดีนอกsecond chorus นี่ก็เลยแท้ยีไล่တော့ตะเชนอ่ะยังฉิเสียกองนี่ยังใจเลยไอ้ตะเชนไม่เหมี่ยวเล่นหรอกไอ้ตะเชนจิ้มไม่ปีฉีเผาแยงงาจูซาพงนาทีในนำลงมาโรหลนซวยเวจีก็จิ้มมาโอ้เบี้ยวโดดๆดาก็โหมีอยู่แล้วเว้ยเนี่ยดาเอเวนตะเช็ดลุกขึ้นตัวอ่ะเนาะชิ้นนี้จ้ะเหรอคุณโดเอเวนลุกไปดิเต็มมองดิที่จะช้ามั้ยโกยดูแล้ว4บทเลยจะช้าเออแทบช้าอ่ะเอาดิแทบพี่ย่อไอ้ดิ4บทย่าได้คํามาจนเรา negotiate 2ปุ๊กหลอกสิ2ปุ๊กหลอกสิแล้วเนี่ย6ปุ๊กผิดตัวได้คํามาจนเรานอกแทบ4บทก็จะชาวุตึกတော့ยังไม่คักแค่เราป่ะเนาะเอเวนเนี่ยตะเช็ดจ่อๆซาตะวัดจ่อๆซาแล้วตะเชนยัดตัวได้คาจ้ะดา things ปอวาอยู่เอบันเนี่ย things ปอวาอยู่ဆိုတဲ့ခါကျတော့အဲမှာကိုလို့ကျင်တာတွေပြန်ထက်အစ်စ်ထက်ရေးအဲ့ဒါမျိုးလေးလုပ်လိုက်ပြီးတော့ပြီးွားတာပြီးခဲ့တခုဒီလာတဲ့ကြာမှာပြီးသွားတာအဲဘန်းက12ခုပေါ့နော်အဲစတာဒီနှစ်စတယ်ရစတာဒီနှစ်2020နှစ်စမှာလေစတာဒီအဲဘန်းဟုတ်ခုတစ်နှစ်အတိကြဒါတော့အခုတည်းကိုဗစ်ကာလအတွင်းမှာလုပ်ဖြစ်တဲ့အဲဟုတ်တယ်ကိုဗစ်ကာလအတွင်းမှာဆိုရင်ကျွန်တော် recording တွေထပ်နေပြီပေါ့အဲ online ပေါ့အဲ multiple တွေရောဟို vocal တွေရောထပ်တာဟုတ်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 အခုခုနရှေ့မှာပြောကြတာဒီ team လေးလည်းရတယ်ရပေါ့စစံလေးဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အရင်ရှေ့ကခက်ခဲတယ်ခုနကို language လို့ဟုတ်ကဲ့အဲ့လိုမျိုး style လေးတွေဟုတ်ဟုတ်ဒီလိုမျိုးဖြစ်သွားတာသိကြတာပေါ့သိကြတာပေါ့လမ်းခွဲလို့ပုံစံမျိုးတစ်ချက်နေတော်တော်ပါတယ်နောက်ကိုခုဆဲတချင်လေးဆိုလို့ရှင်လေအဲကျွန်တော်တော်တော်ကြိုက်တယ်အဲတချင်ဆိုလို့ရှင်လွမ်းပြင်းလွမ်းဆိုတဲ့တချင်လေးအဲ
เอ้ดีเอลบันเนี่ยมาป่าเอลบันเนี่ยไต่เตะจาโรดีไต่เตะสองอาจาโรจนว่าดีเอลบันยาบีเอขาจะมาดีตเชนโอเย่ละดีตเชนเอ็คุยเอซีรีส์เอไต่เตะสูบิโอตะคุดลูราโอลูเรขาจาโรไอไต่เตะมาเจนเลยเนี่ยตะเกลุเมียออเดียโอซีดีรักก็เลเวลนี่เนี่ยทั่วเข้มสูบิชินมาเจนเลยสูบิไต่เตะเนี่ยทั่วมาအကူအကန်ဘောကြီးလာတော့ကျွန်တော်ဒီခွေမှာအနည်းဆုံးပဲဒီခွေမှာကျွန်တော်နှစ်ပုတ်တော့ဗီနိုနဲ့တွဲရဆိုရင်ကျွန်တော်၃ပုတ်ပေါ့၃ပုတ်ပဲ၃ပုတ်ပဲကျန်တာကအဲ့ကိုကူဆဲပါမယ်နောက် detail ဒီဆိုတာပါမယ်နောက်ဟိုတောင်ကြီးကအဲ C2 ဆိုတာပါမယ်အဲ့လိုမျိုးပေါ့ဟုတ်ကဲ့ရှင်းပုံနဲ့တော့ဒါကိုကစတိုင်စတိုင်လာလို့ပေါ့ဖေးတယ်လည်းခါရဲရင်တော့လည်းဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပုံစံမျိုးလေးနည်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 းပို့ပြီးဟိုဟိုဘက်နည်းနည်းအရင်အရှိကိုပြန်ရောက်တဲ့ပုံစံကိုပြန်ယူထားတယ်ဒီခွေကဟုတ်2000ကျော်ကာလတုန်းကဟုတ်ကဲ့ဟုတ်ကဲ့အဲ့ပုံစံပြန်ယူထားပါမန်ကေကတော့အဲ့လိုမျိုးဒီ Oreo CD ကြီး physical sales နဲ့ပဲတွားချင်တာပေါ့နော်အဓိကကတော့ဒီ Evan တစ်ချက်ဆိုရင်တစ်ချင်းကဘယ်နေရာမှာပထမဆုံးပုတ်ကပါဒုတိယပုတ်ကပါတတိယတစ်ချင်းစီတာတွေပါတယ်စဉ်းစားအခုကတော့ digital ကတော့သူကသူအပြန့်လိုက်ကြီးပဲလစ်သွားတော့မှာပဲတပုတ်ပြီးတပုတ်လေဆိုတော့အဲ့ပုံမှာတော့တိတ်တော့အရင်တော့ feeling တော့တိတ်မရှိဘူးပေါ့နော် feeling တော့တိတ်မရှိဘူးအဲ့ digital sale မှာကျွန်တော်တို့ကလည်းအိမ်မှာဆိုလို့ရှိရင်အခုတစ်ချင်းလုပ်တယ်ဟေးဆိုလို့ရှိရင်ကို studio ခန်းထဲမှာတစ်ချင်းသေးချာကြကြနနမော်နီတာနဲ့အဲ့လိုမျိုးအတန်အကျယ်ကြီးနားထောင်ပြီးတော့အဲ့လိုတကယ်ကိုအဲ့လို quality နဲ့ကျွန်တော်တို့တွေသေချာလုပ်တာပေါ့နော် missing ဆွဲရင်လည်းအသေးစိတ်ကအစဘယ်နေရာလေးကပြင်းနေနေတိမ်သွားတယ်လို့ဟိုအတီးလေးကဒီနားလေးမှာနည်းနည်းလေးနေသွားတယ်လို့များသွားတယ်လို့စသဖြင့်ပေါ့အဲ့လိုသေချာအသေးစိတ်ဒါပေမဲ့ဖုန်းနဲ့ရောက်သွားလို့ရှိရင်ဖုန်းနဲ့ရထွက်လာတဲ့အတန်တန်တတန်ပဲတတန်နဲ့ပဲဘာမှမရှိဥပမာနှစ်ချက်တက်လိုက်ရင်တော့ကြားမှာပေါ့လေဒါပေမဲ့နှစ်ချက်ကလည်းအမှန်မဟုတ်ဘူးတကယ်တကယ်တမ်းတကယ်တကယ်တမ်းအမှန်ရှိတဲ့နှစ်ချက်ဆိုတာတော့ဈေးကောင်းကောင်းပေးရပြီးတော့လုပ်တဲ့ဥစ္စာဆိုရင်တော့တကယ်အမှန်ထွက်တဲ့နှစ်ချက်တခုရမှာပေါ့နော်အဲဒါပေမဲ့ပုံစံဟိုပုံမှန်နှစ်ချက်တည်းကတော့ဟိုကောင်းနေမှာပဲကောင်းနေမှာပဲဒါမိစိန်ကောင်းနေဖြစ်စေမကောင်းနေဖြစ်စေသူကနားထဲမှာတော့ကောင်းနေမှာအဲဆိုတော့အဲ့ဒီပေါ်အဲ့ဒီဟာအခုဒီဟာနဲ့ပတ်သက်လို့တော့ဟိုလိုတိတ်ပြီးတော့ feeling ကတိတ်တော့မလာဘူးပေါ့နော်ဒါကို CD နဲ့ကြားရတဲ့တေချာနားထောင်ရတဲ့ feeling မျိုးပိုကြိုက်တာပေါ့အဲ့တော့ဟိုပြောသလိုဆိုတာအမြင်ရဆိုရင်တော့ဒီ CD ကလေး quality ပေါ့အတန်ဟုတ်တယ်ဟုတ်တယ်တချိုးစံလေးကအစားတိတ်တန်လားအစားတိတ်နားထောင်ရတယ်ပြီးတော့ဒီလူတွေအားလုံးကဒီပုံနဲ့ရပဲနည်းနည်းနားထောင်ရအောင်ပါကိုတို့ဒီ artist တွေခံနေတဲ့အပိုင်းကြတော့ရောလို့မရပြန်ဘူးရောလို့လည်းမရပြန်ဘူးသူကရောလို့လည်းမရပြန်ဘူးဒီကတော့သူ quality တစ်ခုအနေနဲ့ကတော့ရှိကိုရှိနေရမှာဒါကတော့ဟိုဒီခေတ်မှာလည်းဘယ်သူမှလည်းမလျော့ပါဘူးတေချာတော့အကုန်လုံးကြတာကြီးပဲဟိုဒီ recording ပစ္စည်းတွေကလည်းငကူအရင်ထပ်ဆိုင်အရင်ကောင်းနေတယ်။နောက် mixing လုပ်တဲ့ဥစ္စာဆိုလို့ရှိရင်ကြော်ရေးဆိုလို့ရှိရင်လည်းသူစက်တွေထပ်ဖြစ်ပြီးဝယ်တာပဲဒီ audio သမားသူကလည်းသူကတော့ feeling ကတော့အပြည့်ပဲအားလုံးကတော့အားလုံးကတော့အပြည့်ပဲဒါပေမဲ့နောက်ဆုံးဖုန်းနဲ့ရောက်သွားရင်ဖုန်းနဲ့ထွက်လာတဲ့အတန်ဖြစ်နေတာပေါ့အဲ့ဒါကိုပြောတာဟုတ်ကဲ့အခုကတော့ကျွန်တော်တို့ဒီကျွန်တော်ဒီ exclusive ကတည်တန်တာပေါ့နော်ဒီ data ကနေပြီးတော့ဒီတစ်ခွေလုံးကို exclusive ယူထားရပေါ့သူစီမှာပဲလောလောဆယ်နားထောင်ရမှာသူစီမှာကျွန်တော်3လထားထားတယ်ဒီ3လပြီးရင်ကျွန်တော်တခြား platform တွေကိုသွားမယ်တခြား platform တွေရမယ်တော့ဟို record label audio cd ထပ်ဖြစ်ဖို့လဲကြိုးစားမယ်ပေါ့အဲ့အချိန်လောက်ကျရင်လဲ covid ကလည်းငြိမ်ငြိမ်လည်းငြိမ်မယ်ပေါ့မငြိမ်လည်းပဲမငြိမ်လည်းပဲထွက်အမှတ်တရအနေနဲ့တော့ထွက်ရအောင်ပါပဲပေါ့နော်ဒါပေမဲ့နောက်ပိုင်းနေရတော့ကျွန်တော်ထင်တယ်အဲဘန်လိုက်ကြီးတော့တော်တော်နဲ့တော့လာပြထက်လာပြတော့မယ်မထင်ဘူးဒီလိုပဲလင်းကားနဲ့လောက်ကြာပြီးမှနောက်တစ်ခါ feeling ထက်တန်လည်းတက်မှာပေါ့အဲ့တော့ဒါအခုနောက်ဆုံးထွက်ခဲ့တဲ့အခွေကဆန်ခင်းရအောင်ဆုံးမယ်ပြုတယ်နော်ဆန်ခင်းရအောင်ဆောင်းလင်းနှစ်လောက်ကြာသွားတော့ဟုတ်တယ်ခွေခွေဟုတ်တယ်ထွက်ဖို့ကအဲ့တော့အဲ့ဒါကြတော့ဘယ်လိုအဲ့ဒါလည်းပုံမှန်လိုတော့ဖြစ်နေတယ်ဒီကေရကျွန်တော်အရှိမအကုန်ထွက်ခဲ့တဲ့အခွေတွေအားလုံးကအဲ့လိုမျိုး၄နှစ်လောက်တော့၃နှစ်၄နှစ်လောက်ခြံလောက်တော့ချားတယ်အဲ့ဒါကြတော့ကိုကိုရနဲ့ညောင်းမလေးတခွေလောက်ပြီးွားရင်အရန်အရန်
มอว่ายังมอต่อมอต่อไปแล้วน้องว่าพี่ว่าวิสุนเนี่ยสิ่งลูกๆดูว่าพี่ว่าว่าพี่ว่าตัวอารมณ์เลยติดๆชัดๆชัดๆนั่นลูกเขยลูกเขยเรื่องสัตว์เปลี่ยนวิวพาว่าเปลี่ยนวิวหูเปลี่ยนเลจิสยาเลยมันรู้หรอใช่ไหมสิ่งลูกๆนี่ลุยยาวไอ้เราต้นนั้นเนี่ยต้องในเราหน้าอยู่เลยที่มาพวกแกนี่มาตอนนี้ดูเนี่ยสุดไอ้เชี่ยทุกแกพี่แกเนี่ยสุดเลยอ่ะยังจะเสร็จชีเรจูสุดเลยแต่ตัวเราใช้จ่ายวันเลย